Okay အားလုံးပဲမင်္ဂလာပါဒီနေ့က LS အမှန်မှန်တော့ကွာအရင်အပတ်ကလှုပ်ထားတယ်အရင်ပတ်တော့မဟုတ်ဘူးသင်္ချာနဲ့ပတ်သက်ပြီးတော့ LS လှုပ်ထားတယ်ရှိ course တစ်ခုရှိတယ်ပေါ့နော် machine learning mathematics for machine learning course မှာပါတယ် linear algebra ကိုပြန်လုပ်ကြမယ်ပေါ့နော်အရင်ပတ်တော့သူလှုပ်ထားတော့နည်းနည်းတော့ကိုရီးယားရတော့ရတယ်တော်တော်များဟာတွေကနည်းနည်းခေါင်းမရှင်းဖြစ်နေတော့ကွာဒီခန်းအကယ်ဒမီကလွယ်လို့ပြောတယ်ပေါ့နော်ဒီဟာလေးကိုပြန်လုပ်ကြမယ်ပေါ့နော်အမှန်မှန်တော့ဒီဟာလေးတွေနည်းနည်း material တော့များတယ်အချိန်တော့နည်းနည်းပေးရမယ်ဒါပေမဲ့အစနဲ့ပြန်လုပ်ကြရပါတော့ဘာဖြစ်လို့လဲဆိုတော့ဒီမှာ vector concept တွေ metric concept တွေအရင်ရေးကြည့်တယ်ပေါ့နော်ဒီမှာဆိုရင်ဒီ basis ပြောင်းတဲ့ဟာတွေကဒါ machine learning မှာလုံးဝကိုမသိချင်နေသိကိုသိရမယ်ဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့လိုဆိုတော့ LS ကဒီဟာလေးကအကောက်တွေမရှိရင်လေပထမဆုံး LS ဖြစ်နိုင်ရင်အကောက်လေး create လုပ်ပေးချင်တယ်ပေါ့နော်အားလုံးလို့ဒီဟာလေး link လေးကို group တွေမှာသွားပြီးနော်ဖြစ်နိုင်ရင်ကိုကဖြစ်နိုင်ရင် LS က email နဲ့လုပ်စေချင်တယ်ပေါ့နော်ဒီ Google နဲ့လုပ်ပေါ့နော်ဒါလို့ရှိတဲ့လူတွေလည်းဝင်လိုက်ရုံပဲပေါ့မရှိရင်လည်းကိုကကိုယ့်ရဲ့ဟာသူ certificate ပေးမပေးတော့ LS မမှတ်မိတော့ဘူးဒီလားဒါပေမဲ့သူ certificate တော့ပေးမယ်တဲ့အဲ့လိုဆိုတော့ဖြစ်နိုင်ရင်ဒါလေး register လုပ်ပါလိုက်တော့ point လေးပေးတယ်ဟုတ်ကဲ့ point လေးတွေပေးတယ်အဆင်ပြေမှာကိုယ့်ရဲ့ဒီဟာလေးကိုကြည့်ရအောင်နော်ကို profile ကိုသွားချင်းတင်လဲချင်းပေါ့နော်ပုံမှန်ဆိုကို setting မှာသွားပြီးတော့ကိုယ့်ရဲ့နာမည်ပဲကိုချင်းတင်ချင်းပေါ့နော်ဒါက certify ပေးချင်းလည်းပေးမယ်မပေးချင်းလည်းမပေးပေါ့နော်ဒါ name ရမယ်ကိုယ့်ရဲ့ gender တွေပဲ blah blah နာမည် user name ဒါလေးပဲကိုပေးလိုက်ပါအဲ့ဒါ certificate ထုတ်မှဒါသူကပြန်ကိုနာမည် real name ပဲပြောင်းချင်ကြပါတော့ LS no user name ရထားပါတော့ဒီနေ့ user name ကို LS no လို့ပဲပေးလိုက်မယ် LS okay ဒါပေးလိုက်မယ်ဒီမှာနေ့ ပြောင်းလိုက်မယ်ဒါလေးကကိုယ့်ရဲ့ record ကိုယ့်ရဲ့ဒီ video နဲ့ကိုယ့်ရဲ့ progress ကို track လုပ်ဖို့ပေါ့နော်ကြီးကြဲတော့ဘာမှတော့မဟုတ်ပေါ့ကိုကဒီ course လေးကိုလုပ်နေတယ်အဲ့လိုဆိုတော့ဒီ course လေးမှာကိုကငါဒီကနေဘယ်လောက်ရောက်နေပြီလို့ဆိုဖြစ်နိုင်ရင်ဒီ register လေးသွားလုပ်ထားပေါ့နော်အဲ့ဆိုပို့အဆင်ပြေတယ်ပေါ့နောက်ပိုင်းကျရင်ကွာကိုဘယ်နေရာလေးပြီးသွားပြီဘယ်ကိုလာမလဲဆိုတဲ့ဟာမျိုးလေးပေါ့နော် okay အားလုံးလည်းသိတဲ့အတိုင်း machine learning မှာဘယ်ဘလောက်အရေးကြီးလဲဆိုတာဟုတ်တယ်ဟိုနေရာတိုင်းလို့မှဒီအတူတူအဲ့လို bias ကိုခွဲလို့တခါကြာရင် beta ကိုအရင်သုံးတယ်လေအဲ့ဒါကြောင့်မို့လို့ဖြစ်နိုင်ဒီ beta ကဘယ်နေရာမှာသုံးလဲဆိုတာလေးကိုအဲ့လိုဆိုတာဒီဟာလေးကိုလည်းလုပ်မယ်ပြီးရင် machine learning မှာအဲ့လိုဆို beta ကိုဘယ်လိုလေးသုံးလဲဆိုတာလေးကိုလည်းနည်းနည်း concept လေးနဲ့ theory နဲ့တူဒီသင်္ချာလေးနဲ့တူပေါင်းပြန်သွားကြမယ်ပေါ့နော် okay ဒီဟာက beta ပေါ့နော် beta နဲ့ပတ်သက်ပြီးတော့ linear algebra intro သူပေးထားတယ်ဘာကြောင့် linear algebra beta ပါလဲဆိုတဲ့ဟာလေးသွားကြည့်ရအောင်ပေါ့နော် okay ဒီဟာကလေထုံးစံအတိုင်း LS ကဘယ်လိုလုပ်လဲဆိုတော့ပေါ့နော်မောင်လေးပြောအခုမှ join တာဖြစ်တဲ့အတွက်ဒါဆိုတာဒီဗီဒီယိုအတူတူကြည့်ကြတယ်ပေါ့နော်ပြီးသွားရင်ဒီဟာလေးလည်းမျိုးတချို့ question လေးအတူတူဖြေကြတယ်ပြီးသွားဒီဗီဒီယိုမှာပါတဲ့ဟာလေးအတူတူ discuss လုပ်ကြတယ်ပေါ့နော်တယောက်ကရှင်းပြတယ်တယောက်ကနားမလည်တဲ့ဟာကို question မေးအဲ့လိုမျိုးသွားတယ်ပေါ့နော်အဲ့လိုဆိုတော့ပို့ပြီးတော့ဒီ discussion တိုင်းသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးဟုတ်ကဲ့တောင်းပါပါဟုတ်ကဲ့ဒါလေး LS ကဒီဟာထုံးစံတိုင်းပေါ့နော်LS ကဖွင့်ထားမယ် LS ကိုလုပ်ချင်လို့ဒါမှမဟုတ်ရင်လည်းကိုယ်က course ကိုသွားပြီးတော့ lesson လုပ်ချင်တယ်လို့ပေါ့နော်ဒါတယောက်နဲ့တယောက်မတူဘူးပေါ့တချို့ကြတော့ဒီ connection မကောင်းလို့ပဲဖြစ်ဒီ video ဒီ LS ဒီ Zoom ကနေကြည့်ရတာအဆင်ပြေဘူးဆိုရင်ဖြစ်နိုင်လို့ရှိရင်ကိုယ်တိုင်းခုန link တွေလည်းဒီ course web ထဲမှာဒီ LS ကို chat messenger ထဲမှာထည့်ရတယ်ပေါ့နော်ချက်ဝင်ကြည့်ပြီးတော့ကိုယ်တိုင်းဖွင့်နားထောင်ကြည့်ပေါ့နော်ပြီးတော့မှအားလုံး LS ဆိုတာအားလုံးကြည့်ပြီးသွားပြီဆိုမှ discussion ပြန်လုပ်ကြတဲ့သဘောလေးပေါ့နော်ကဲပါ something that has both magnitude and direction and direction. So let's think of an example of what wouldn't and what would be a vector. So if someone tells you that something is moving at 5 miles per hour, this information by itself is not a vector quantity. It's only specifying a magnitude. We don't know what direction this thing is moving 5 miles per hour in. So this right over here, which is often referred to as a speed, is not a vector quantity just by itself. This is considered to be a scalar quantity. If we want it to be a vector, we would also have to specify the direction. So for example, someone might say it's moving 5 miles per hour east. So let's say it's moving 5 miles per hour due east. So now this combined 5 miles per hour due east, this is a vector quantity, and now we wouldn't call it speed anymore, we would call it velocity. So velocity is a vector. We're specifying the magnitude 5 miles per hour and the direction east. But how can we actually visualize this? So let's say we're operating in 2 dimensions. And what's neat about linear algebra is obviously a lot of what applies in 2 dimensions will extend to 3 and then even 4, 5, 6, as many dimensions as we want. Our brains have trouble visualizing beyond 3, but what's neat is we can mathematically deal with beyond 3 using linear algebra. We'll see that in future videos. But let's just go back to our straight traditional 2-dimensional vector right over here. So one way we could represent it as an arrow that is 5 units long. We'll assume that each of our units, our unit here is miles per hour.
and that's pointed to the right, where we'll say the right is east. So for example, I could start an arrow right over here, and I could make its length 5. The length of the arrow specifies the magnitude. So 1, 2, 3, 4, 5. And then the direction that the arrow is pointed in specifies its direction. So this right over here could represent visually this vector. If we say that the horizontal axis is, say, east, or the positive horizontal direction is moving in the east, this would be west, that would be north, and then that would be south. Now, what's interesting about vectors is that we only care about the magnitude and the direction. We don't necessarily care where we start, where we place it, when we think about it visually like this. So, for example, this would be the exact same vector, or be equivalent vector to this. This vector has the same length, so it has the same magnitude, has a length of 5, and its direction is also due east. So these two vectors are equivalent. Now, one thing that you might say is, well, that's fair enough, but how do we represent it with a little bit more mathematical notation so we don't have to draw it every time and we can start performing operations on it? Well, the typical way, one, if you want a variable to represent a vector, is usually a lowercase letter. If you're publishing a book, you can bold it. But when you're doing it in your notebook, you would typically put a little arrow on top of it. And there's several ways that you could do it. You could literally say, hey, 5 miles per hour east, but that doesn't feel like you can really operate on that easily. The typical way is to specify, if you're in 2 dimensions, to specify 2 numbers that tell you how much is this vector moving in each of these dimensions. So for example, this one only moves in the horizontal dimension. And so we'll put our horizontal dimension first. So you might call this vector 5, 0. It's moving 5, positive 5 in the horizontal direction, and it's not moving at all in the vertical direction. And the notation might change. You might also see notation, and actually in a linear algebra context, it's more typical to write it as a column vector like this, 5, 0. This, once again, the first coordinate represents how much we're moving in the horizontal direction, and the second coordinate represents how much are we moving in the vertical direction. Now, this one isn't that interesting. You could have other vectors. You could have a vector that looks like this. It's moving, let's say it's moving 3 in the horizontal direction and positive 4, so 1, 2, 3, 4 in the vertical direction. So let me see. It might look something like this. So this could be another vector right over here. Maybe we call this vector vector A. And once again, I want to specify that it is a vector. And you see here that if you were to break it down in the horizontal direction, it is moving 3, or it's shifting 3 in the horizontal direction, and it's shifting 4, positive 4 in the vertical direction. So, and we get that by literally thinking about how much we're moving up and how much we're moving to the right when we start at the end of the arrow and go to the front of it. So this vector might be specified as 3, 3, 4, 3, 4. And you could use a Pythagorean theorem to figure out the actual length of this vector. And you'll see, because this is a 3, 4, 5 triangle, that this actually has a magnitude of 5. And as we study more and more linear algebra, we're going to start extending these to multiple dimensions. Obviously, we can visualize up to 3 dimensions. In 4 dimensions, it becomes more abstract. And that's why this type of a notation is useful, because it's very hard to draw a 4, 5, or 20-dimensional arrow like this. ဟုတ်ပါပြီပြီးရလွယ်လက်ထောင်မယ်နော် Okay ဒီမှာဆိုဘတ်တာဘာကိုပြောလဲဆိုဘယ်လိုမျိုးစစ်တဲ့မြင်လာတယ်ပေါ့နော်အရင်တော့ဆိုရင်တော့အဲ့ဆိုဟို course မှာလောက်တော့ဆိုရင်သူဘတ်တာလို့ပဲပြောတယ်သူ assume လုပ်တာအရင်များတယ်ပေါ့နော်အဲ့ဆိုသင်္ချာအရင်ကျွမ်းတာတော့မှန်ပါတယ်ဒါပေမဲ့အခုချိန်မှာမတ်မိတော့ပေါ့နော်ဒါပေမဲ့ဒီဟာလေးဆိုရင်ကိုပြန်ပြီး refresh လုပ်ပေးတဲ့သဘောလေးပေါ့နော်ဒီဘတ်တာဆိုတာဘာတစ်ခုဖြစ်တော့ပြဒီ magnitude နဲ့ direction ဆိုတာပါမယ်ဆိုပုံစံမျိုးလေးသူပြောထားတယ်ပေါ့နော်ဒီဟာလေးဆိုရင်အဲ့ဒါလည်းခုမှပြန်ပြီးတော့ refresh ဖြစ်တယ်ပေါ့နော်အရင်တော့ဆိုဘတ်တာဆိုဘာကြောင့်ဘတ်တာလို့ပဲခေါ်နေဘတ်တာဘာကိုပြောချင်မှန်းမသိဘူးပေါ့နော်ဒီမှာဆိုသူ example လေးတောင်ပေးထားတယ်ဒီမှာဆိုရင်ဒီ meter ပေါ့နော်ဒီ5 equal speed ရဲ့ velocity တွေက velocity က vector ကိုပြောချင်တဲ့ပုံစံမျိုးပေါ့နော်အရှိန်ပါတယ်ပေါ့နော် velocity ကိုမြန်မာလိုဘယ်လိုပြန်လဲအရှိန်လားအဟုန်လား let's let me velocity လေအရှိန်လား let's မမြင်ဒီဟာခုနှစ်တန်းမှာလားမသိဘူး let's သင်ရသလားလို့ပေါ့နော်စိတ်တင်လေခုနှစ်တန်းမှာလား10တန်းမှာလားမသိဘူး let's သင်ရတယ်ဒီဟာလေးနဲ့ပတ်သက်ပြီးတော့လေဒီ velocity အဲ့ဒါကို calculate လုပ်တာလေ
ကြာတော့ကြာနေပြီပေါ့သိရမလားဒါပေမဲ့အခုချိန်မှာပြန်ပြီးအော် velocity ဆိုတော့ဒါလေးကိုပြောချင်တာပါလားပေါ့နော်အဲ့တော့ဒီဟာလေးတော့ဒီတို့တော့မှတ်မိတယ်ဟိုကိုယ်စင်မှာဆိုရင်တို့တော့များဒီလို arrow တွေတော့ဆွဲတော့ဆွဲပြထားတယ်ကွာလဲဆိုတော့အလောက်ကြီးတကောင်းထဲမှာသတိမထားမိတာကွာခုနကပြန်လုပ်တယ်ဆိုတော့အခုဆိုရင်ဗက်တာတစ်ခုလို့ပြောလိုက်မယ်ဆိုရင်သူ့မှာဘာပါလဲဆိုတော့သူက magnitude ကလည်းပါမယ်သူ direction လည်းပါမယ်ပေါ့နော်အဲ့ direction လည်းပါမယ်ပေါ့နော်အဲ့ direction မှာဘယ်ဘက်ကိုသွားရလဲဒီမှာဆိုသူ east ဘက်ကိုသွားတယ်သူ north ဘက်ကိုသွားအဲ့လိုမျိုးလေးတွေလည်းပါတယ်ဆိုတဲ့အကြောင်းလေးသူပြောပြထားတာပေါ့နော်ဒီ vector ဆိုတာဘာကိုပြောရလဲလူငါ့ကိုပဲ vector လို့ခေါ်တာငါ့ဆို vector လို့ခေါ်တာမဟုတ်ဘူးဒီမျိုးတစ်ခုဆိုသူ့ဘာလို့ခေါ်လဲ scalar လို့ခေါ်တယ်ပေါ့နော်အဲ့လိုဆိုဒီ machine learning မှာသိထားမိတာမျိုးဆို type 3မျိုးသိထားမိပေါ့နော် scalar value ရှိနေ vector value ရှိမယ် matrix ဆိုပြီးတော့ရှိမယ်ပေါ့နော်အဲ့ဒီဟာတွေ3ခုပေါ့ဒီမှာဆိုရင်သူ scalar ဆိုတာဘာကိုပြောလဲဆိုတာပြောပြတာပေါ့နော် scalar ဆိုတော့ constant value လို့ပြောလို့ရတယ်ပေါ့ဟိုဒီ integer value လို့ပြောလို့ရတယ်ပေါ့နော်ဒီဟာဆိုရင်အဲ့လိုဆိုပုံမှန်တိုင်းဆိုရင်ဒီ scalar value ကအဲ့လိုမျိုးဟာကိုပြောချင်တာပေါ့ vector ကကြတော့ပထမဆုံးသူမှာ magnitude လည်းရှိရမယ် direction လည်းရှိရမယ်ဆိုတဲ့ဟာလေးကိုပြောတယ်ပေါ့နော်ဒီမှာဆိုရင်ဒီဟာက vector လေးကိုဘယ်လိုရေးလဲဆိုတဲ့အကြောင်းလေးသူပြောပြထားတယ်ပေါ့နော်ဒီ notation လေးတွေကတော့အဲ့လိုဆိုရင်မရင်းနှီးတာမရင်းနှီးတော့ဘူးထင်တာပဲဒီဟာနဲ့ပတ်သက်ပြီးတော့ဒီမှာဆိုရင်အဲ့လို 3,4 ပေါ့ဒီဟာလေး Pythagoras theorem အဲ့လိုမမိမထင်တာပဲပေါ့နော်ဒီဟာ square ဒီဟာ square နဲ့ပေါင်းလိုက်ဒီဟာ root လို့လိုက်ဒါ5ရမယ်ဆိုတော့ကိုပြစ်စစ်တယ်မြင်လာမှာပါဒီပုံစံလေးနဲ့ပတ်သက်ပြီးတော့ဒီဟာလေးကိုအားလုံးလို့ရှင်းကြလားမောင်လေးဖြိုးရှင်းတာမောင်လေးဒီဟာလေးနဲ့ကလေ Okay ရှင်းပါ ဟုတ်ကဲ့ပါ ရှင်းပါ မောင်လေးဝင်အောင် ဟုတ်ရှင်းပါတယ် ဟုတ်ကဲ့ပါနောက်ကြ let's quiz ပြန်ပေးပါနော် vector ကဘာလဲလို့မင်းပြန်မဖြေနိုင်ရင်ရိုက်ပါနော် vector ကဘာဖြစ်နိုင်လဲlet's ဖြစ်နိုင်သေးရမလားချရေးရဲ့အကျင့်တွေလုံးစေချင်တယ်ဒီလားကိုကိုကချရေးလိုက်ကိုယ့်ရဲ့ brain ကပုံမက်မိတယ်ပေါ့နော်သိရမလားသိနာပြန်ကြည့်တာမကြည့်တာဒါ different story ကွာဒါပေမဲ့ကိုကချရေးလိုက်တဲ့ဖြစ်တဲ့အတွက်ကိုအုံနောက်ကကိုအုံနောက်ကကွာကို value ကလည်းမြင်သွားတယ်ပေါ့သိရမလားကိုမျက်စိတယ်မော vector ဆိုတာဒီလိုမျိုးဖြစ်တယ်ပေါ့နော်ဒီကအမှန်မှန်ဆိုနှုတ်ထုတ်တယ်ဆိုတဲ့သဘောကအဓိကကိုအုံနောက်ကွာလေပြောရမလဲပြန်ပြီး repetitive ဖြစ်အောင်လို့ train လုပ်တဲ့သဘောလေးပေါ့သိရမလားအဲ့လို extra activity တစ်ခုနဲ့ကွာမှတ်လိုက်တယ်ဆိုတဲ့သဘောလေးပေါ့ဖြစ်နိုင်လေသိတယ်မလားကိုပြန်ကြည့်တာမကြည့်တာဒါ different story ကိုစာလုံးနဲ့ထင်မှာဖြစ်နိုင်ပေးနားနေမှာစာရွက်နဲ့စာအုပ်လေးပေးနားမှာပေါ့နော်ဒါ note ပြီးချရေးအကျင့်လုပ်လာပေးပေါ့နော်အဲ့ဆိုအများနဲ့စာအုပ်တအုပ်ပေးမှထားရတယ်ပြီးရင်ဆက်ခဲတန်လေးလက်လက်အများနဲ့ကင်ထားတာပေါ့နော်အခုဆိုရင်ကွာ vector ဆိုတော့အဲ့ဒါပြောပါလားဆိုရေးကြလိုက်တယ်ပေါ့နော်ပြီးတော့ပြန်ကြည့်တာမကြည့်တာဒါ different story ကွာအဲ့တော့အဲ့လိုမမိသွားတယ်ပေါ့အုံနောက်လေးမှာအဲ့လိုပုံစံမျိုးလေးလုပ်စေချင်တယ်လို့နော်ဖြစ်နိုင်အဲ့လိုမျိုးလေးပေါ့စာကြည့်တဲ့ထင်နိုင်ပေးနားမှာစာလေးနဲ့ပေးနားမှာထားတာပါလို့နော်ဟုတ်ပါပြီဒီကတော့ vector လေးပတ်သက်ပြီးတော့လည်းဆိုပို့ပြီးမြင်သွားတယ်ပေါ့နော်နောက်တစ်ခုသွားရအောင်နောက်တစ်ခုကသူကအဲ့နောက်တစ်ခုကဒီသူဒီခုနက course ထဲမှာသူမပြောထားဘူးပေါ့နော် coordinate system ဆိုတဲ့အကြောင်းကိုလည်းသိတင်တယ်ပေါ့နော် x1 coordinate system ဆိုတာရှိနေပြီးတော့ဒီမှာအများကြီးရှိနေပါstory အဲ့လက်နာမည်မေ့သွားသူအဲ့လိုမျိုးပေါ့နော် x1 အဲ့လိုမျိုးဒီ4 quadrant ရှိတဲ့ဒီဟာလေးတွေလည်းရှိတယ်ပေါ့နော်ဒါနဲ့ပတ်သက်သူပြန်ပြောမှထင်တယ်ကြည့်အောင်နော်ဒီဟာလေးဒီမှာ coordinate system နဲ့ space system လည်းခေါ်တယ်သူ space လို့လည်းခေါ်တယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ When you get into higher mathematics, you might see a professor write something like this on a board, where it's this R with this extra backbone right over here, and maybe they write R2. Or if you're looking at it in a book, it might just be a bolded capital R with a 2 superscript like this. And if you see this, they're referring to the two-dimensional real coordinate space. Real coordinate space, which sounds very fancy. Real coordinate space. But one way to think about it, it's really just the two-dimensional space that you're used to dealing with in your coordinate plane. To go a little bit more abstract, this isn't necessarily this visual representation. This visual representation is one way to think about this real coordinate space. If we were to think about it a little bit more abstractly, the real R2, the two-dimensional real coordinate space, let me write this down, so, and the two-dimensional real coordinate space. And just to break down the notation, the 2 tells us how many dimensions we're dealing with, and the R tells us this is a real coordinate space. The two-dimensional real coordinate space is all the possible real valued 2 tuples. Let me write that down. This is all possible real valued 2 tuples. So what is a 2 tuple? Well, a tuple is an ordered list of numbers. And since we're talking about real values, it's going to be an ordered list of real numbers. And a 2 tuple just says it's an ordered list of 2 numbers. So this is an ordered list of 2 real valued numbers. Well, that's exactly what we did here when we thought about a two-dimensional vector. This right over here is a 2 tuple, and this is a real value 2 tuple. Neither of these have any imaginary parts. So you have a 3 and a 4. Order matters. We view this as a different 2 tuple than say 4, 3. 4, 3. And even if we were trying to represent them in
in our axes right over here, this vector 4, 3 would be 4 along the horizontal axis, and then 3 along the vertical axis. And so it would look something like this. And remember, we don't have to draw it just over there. We just care about its magnitude and direction. We could draw it right over here. That this would also be 4, 3, the column vector 4, 3. So when we're talking about R2, we're talking about all of the possible real value 2 tuples. So all the possible vectors that you can have, where each of its components, the components are these numbers right over here, where each of its components are a real number. So you might have 3, 4. You could have -3, -4. So that would be 1, 2, 3, 1, 2, 3, 4. Might look something like, I should make the scale a little bit bigger than that so it looks the same. 1, 2, 3, 4. So it might look something like that. So that would be the vector -3. Let me write a little bit better than that. -3 and -4. So if you were to take all of the possible 2 tuples, including the vector 0, 0, so it has no magnitude and you could debate what its direction is right over there. You take all of those combined, and then you have created your 2-dimensional real coordinate space, and that is referred to as R2. Now, as you can imagine, the fact that we wrote this 2 here, we had to specify. You're just like, hey, well, can I put a 3 there? And I would say, absolutely, you could put a 3 there. So R3 would be the 3-dimensional real coordinate space. So 3D real coordinate space. And so you would view this as all the possible real valued 3 tuples. So real valued 3 tuples. So for example, that would be a member of R3. And let me actually label these vectors just so we get in the habit of it. So let's say this vector, we call this vector X. Let's say we have a vector B that looks like this, -1, 5, 3. Both of these would be members of R3. And if you want to see some fancy notation, a member of a set, so this is a member of R3. It is a real valued 3 tuple. Now you say, well, what would not be a member of R3? Well, this right over here isn't a 3 tuple. This right over here is a member of R2. Now you might be able to extend it in some way, add a 0 or something, but formally this is not a 3 tuple. Another thing that would not be a member of R3, let's say someone wanted to make some type of vector that had some imaginary parts in it. So let's say it had I, 0, 1. This is no longer real valued. We have put an imaginary, this number up here has an imaginary part, so this is no longer a real valued 3 tuple. And what's neat about linear algebra is we don't have to stop there. R3 we can visualize. We can plot these things. We've already probably in your previous mathematical career, especially if you have some type of a hologram or something, it's not hard to visualize things in 3 dimensions. But what's neat is that we can keep extending this. We can go into 4, 5, 6, 7, 20, 100 dimensions. And obviously there it becomes much harder, if not impossible, to visualize it. But then we can at least represent it mathematically with a n tuple of vectors. And so if we were to talk about a real coordinate space generally, you'll often see the notation Rn, with n as a superscript. So this right over here is an n-dimensional real coordinate space. Real coordinate space. ဟုတ်ပါပြီပြည့်လူလေးလည်းထားမိပါနော်ပြည့်လူလေးလေးထားမိပါလို့ဟုတ်ပြီလားโอเคဘာမှမသွားကြနဲ့ခဏဆောင်နော်အားလုံးလည်းပြီးသွားတယ်ဆိုတာလေး discuss လုပ်ကြမယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမှာ LS ကပြောခြင်းတစ်ခုอ่ะပေါ့နော်ဒီမှာ tuple ဆိုတဲ့စကားလုံးလေးကို LS Python မှာမြင်ဖူးတယ်ပေါ့နော် tuple ဆိုတာဒီ Python မှာသူပြောထားက immutable list လို့သူပြောထားတယ်ပေါ့နော်ဒီမှာသူပြော tuple ဆိုတဲ့သဘောကသူက
ordered number လို့သူပြောတာလေပေါ့အဲ့ဒါလေး miss ရဲ့မြင်စေချင်တယ်ပေါ့နော် different လေးကိုနောက်ကသူကအရင်တော့ပါတော့ဂျူပါရင်းနေပြီးတရားဂျူပါတစ်မျိုးဖြစ်နေတယ်ဆိုတာသူ့ရဲ့ definition မတူကြဘူးပေါ့နော်အဲ့ဒါလေး miss နည်းနည်းမြင်နေတယ်ပေါ့သူကဒီမှာပြောတာဒီဟာ r ဆို notation အဲ့ဆိုအရင် code ဒီ machine learning code မှာလည်းမြင်ရတယ်ပေါ့နော်အဲ့ course မှာလည်းဒီ r ဆို real number ကိုသုံးထားတယ်ပေါ့နော်ဒီဘောက2လေးကဘာကိုပြောချင်တာလဲဆိုတော့ဒီမှာသူပြောတာဒါ2 dimensional ဆို2ပေါ့နော် 3D ဆို3ပေါ့အဲ့လိုမျိုးဒါရေးရဆိုတော့အကြောင်းလေးသူပြောထားတယ်ပေါ့နော်ဒီမှာဆိုဒီဟာလေးဒီ graph လေးကိုကြည့်မယ်ဆိုရင်ပို့ပြီးတော့မြင်လာရတယ်ပေါ့နော်သူပြောချင်တာဒီမှာသူကအဓိက better ဖြစ်ဖို့ဆိုရင်သူ့ရဲ့ magnitude နဲ့ direction ပဲလို့လားကွာဘယ်မှာတော့စပြီးတော့ဒီသူ့ရဲ့ဒီ space လို့ပြောလို့ရတယ်ပေါ့နော်ဒီ space ထဲမှာဘယ်နေရာပဲဆက်ရတယ်ကွာဒါပေမဲ့သူ့ရဲ့ဒီဟာလေးကို follow လုပ်ရုံပဲကိုကဒီမှာပဲတော့စလို့ရတယ်လို့ပြောရင်ကိုကဒီမှာလည်းတော့စလို့ရတယ်ပေါ့နော်သူ့ရဲ့ဒီတိုင်းလေးတော့ဒီမှာလည်းတော့စလို့ရတယ်အဲ့ပုံစံမျိုးလေးပေါ့သူပြောချင်တာဒီ space မှာသူ့ရဲ့ possible value တွေအများကြီးရှိတယ်ပေါ့နော်ဒီတစ်ခုပဲမှန်တာမျိုးမဟုတ်ဒီလိုမျိုးသူ့ရဲ့ဒီ better ကို သူ့ရဲ့ criteria ကို satisfy ဖြစ်တဲ့ဟာတွေအများကြီးရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့သူက all possible real value ဒီမှာဘာလို့သူ real လို့သုံးလဲဆိုတော့အဲ့ဒါဆိုမှတ်မိလားမသိဘူး numbering system မှာကွာ real value system ရှိရ whole number system ရှိအဲ့လိုမျိုးဟာလေးရှိရကွာငယ်နည်းနည်းတော့ဒီသင်္ချာနဲ့ပတ်သက်ပြီးသင်ရရင်ကွာ negative number ရှိတယ် positive number ရှိတယ် real number ရှိတယ် complex number ရှိတယ်အဲ့လိုမျိုးဟာတွေပြောရပါဘောနော်သူအဓိကဒီမှာပြောချင်တာဒါသူက real number တွေနဲ့ပဲသူကတွက်နေတာပေါ့နော်ဒီ complex number ဖြစ်တဲ့ i တို့ imaginary number တို့အဲ့ဒါတွေမပါဘူးဆိုတဲ့အကြောင်းလေးသူပြောပြထားတယ်ပေါ့နော်ဒီမှာ rational number တွေတချို့ဆို irrational number တွေပါမယ်အဲ့ဒါတွေမပါဘူးသူပြောချင်တာပေါ့နော်ဒီမှာသူပြောချင်တာ all possible real number လို့သူပြောတာဒီ real ဆိုတဲ့စကားလုံးလေးသူမြင်စေချင်တယ်ပေါ့နော်ဒါတစ်ချက်နောက်တစ်ခုကသူပြောတဲ့ဒီဟာဒီမှာဆိုရင်သူကဒါဒီမှာသူပြောဒီ order is matter ဆိုသူပြောတာက 3,4 နဲ့ 4,3 နဲ့မတူဘူးပေါ့နော်သူပြောချင်တာ 3,4 ရဲ့သူရဲ့ဒီ magnitude နဲ့ direction ကတစ်မျိုးပေါ့နော်သူ 4,3 ကဒါဖြစ်ဆိုတော့ x1 ပေါ့ coordinate ဖြစ်တဲ့အတွက်နော်သူ x3 မှာဆို x က3ဖြစ်နေတယ်ဒီမှာဆို x က4ပေါ့နော်ဒီနှစ်ခုက equivalent မဖြစ်ဘူးဆိုတဲ့အကြောင်းလေးလို့သူပြောတာ order matter ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်သူက order နဲ့ tuple လို့အောင်သူပြောထားတယ်ပေါ့နော် order တဲ့ number တွေအကြောင်းလည်းသူပြောထားတယ်ဒီဟာလေးနဲ့ပတ်သက်ပြီးဒါ 2D space မှာသူပြောထားတယ်ပေါ့နော်ဟုတ်ပြီအဲ့ဆို 3D space ကြာရင်တော့ဘယ်လိုလုပ်လဲဆိုတဲ့အကြောင်းသူပြောပြထားတယ်ပေါ့နော်ဒါ 2D space ဆိုတာအဲ့လိုမျိုးလေးပုံစံမျိုးလေးဖြစ်တဲ့အကြောင်းသူပြောထားတယ် 3D space လည်းကြာတော့ 3D မှာလည်းသူက r ကိုသုံးတာဖြစ်တဲ့အတွက်ဒီ r ရဲ့သင်္ကေတအမှန်ဆိုတော့ real number ရဲ့သင်္ကေတပေါ့နော်နောက်ပိုင်းကျရင်ကိုကဒီလိုမျိုး r လေးကိုဒီ paper တွေဖတ်တဲ့အခါပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်သူများရေးတဲ့ notation တစ်ခုဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးလေးတွင်ဒါပြောချင်တာဒါ real number ကိုပြောချင်တာဆိုတဲ့အကြောင်းလေးကိုအုံနောက်ထဲမှာထည့်ရပါတော့ notation လေးကိုပြီးတော့ machine learning မှာသူဖြစ် research paper တွေမှာကောက်ဖတ်ခါကျရင်အဲ့လိုမျိုး notation အရန်များတယ်ပေါ့နော်ကိုအဲ့ဒါနားလဲသင်နေဆိုရင် okay r ကိုဘာကိုပြောရလဲတို့ဒီလိုမျိုး better ဘာကိုပြောရလဲအဲ့လိုမျိုးဟာလေးမရှိသေးမမေ့စေချင်ပေါ့နော်ပြီးနောက်တစ်ခုကဒီလိုမျိုးပေါ့နော်သူ element of ဆိုတဲ့ဟာမျိုး e လေးကိုသူသုံးသွားတယ်အဲ့ဒါကြောင့်တစ်ခုဒီမှာပြချင်တာဒီ e လေးဆိုတဲ့ဟာလေးပေါ့နော်ဒီမှာဒီက element of ဆိုတဲ့ပုံစံမျိုးပုံမှန်ဆိုပြောနေကြည့်လိုက် e လေးနဲ့တူတယ်ပေါ့နော်အမှန်ဆိုဒီဟာလေးကလည်းအဲ့ဆိုမရင်းနှီးတာမဟုတ်ရင်းနှီးတယ်ပေါ့နော်ငငယ်တော့သင်ခဲ့တယ်ဒါပေမဲ့ဒီ e လေးဆိုတဲ့ဟာလေးကအမှန်ဆိုသူ့ဒီ h value က real number တွေမပါတယ်ဆိုတဲ့အကြောင်း consist of ဆိုတဲ့ပုံစံမျိုးလေးပေါ့နော်ပြောမယ်ဆို programming မှာလည်းသုံးတယ်ပေါ့ဒီလိုဟာမျိုးလေးဆိုပြောချင်တာဒီလိုမျိုး notation လေးတွေကိုသင်ချားရပါဒီ paper တွေပါတယ်ဖတ်တဲ့ခါကျရင်ကိုမျက်စိနဲ့မြင်ရမယ်ပေါ့နော် paper တွေသူဒီလိုမျိုး e ဆိုတာဒီလိုမျိုးသုံးတာပြောချင်တာသူဒီ value တွေက real number space ထဲမှာပါတယ်ပေါ့နော်ဒီမှာဆို 3D ဖြစ်တဲ့အတွက်ဒီလိုမျိုး 3 dimension a y z ပေါ့နော် a y z အဲ့လိုပုံစံမျိုးလေးကိုသူကပြောထားတယ်ပေါ့ဒီဟာလေးနဲ့ပတ်သက်ပြီးတော့ရှင်းမယ်လို့တော့ LS မြင်တယ်ပေါ့နော်ဒီမှာသူခုနက real number ကို satisfy လုပ်ကြတယ်သူ i လေးကအမှန်ဆိုရင်ဒါ imaginary number ကိုသူကပြောထားတယ်ပေါ့နော်ဒီဟာဆိုရင်သူ့ရဲ့ဒီဟာ element condition မရောက်ဘူးပေါ့နော်ဒီမှာဆိုလည်းမရောက်ဘူးဆိုတော့3ပြောရတဲ့အတွက်ဒီဟာ2ပဲဖြစ်နေတယ်ပေါ့နော်အဲ့ဒါလေးဆိုရင်ဒီဟာလေးပြောချင်တာဒီ better နဲ့ပတ်သက်လာရင်နောက်တစ်ခုကသူ့ရဲ့သူဘယ် coordinate system ကိုသူသုံးဘယ် coordinate space ပေါ့နော်ဒီမှာသူသုံးလိုက်ရဆိုရင်သုံးထားလဲဆိုတာလည်းအရေးပါတယ်ပေါ့နော်သူက 2D better လား 3D better လားဒါ better ပဲဖြစ်တဲ့အတွက်ပေါ့နော် matrix ဆိုပို့ပြီးတော့ complex ဖြစ်နေအောင် 2D matrix လား 3D matrix လားအဲ့လိုမျိုးပို့ရှိရပေါ့နော်ဒီ better နဲ့ပတ်သက်ပြီးတော့ဒီလိုမျိုးဟာလေးရှိတယ်ဆိုတဲ့အကြောင်းပေါ့နော်ပြီးတော့နောက်တစ်ခုဒီမှာဒီ video နဲ့ပတ်သက်လက်သိထားသေးချင်တာဒီ order ရဖြစ်တဲ့ဟာလေးပေါ့နော် 3,4 better နဲ့ 4,3 better မတူဆိုတဲ့အကြောင်းလေးမြင်စေချင်တယ်ဒီဟာလေးနဲ့ပတ်သက်ပြီး question လေးတွေရှိလားဒါရှင်းတော့ရှင်းပါပါလားပို့ပြီး refresh လုပ်တဲ့ပုံစံမျိုးလေးပေါ့အရင် complex မပါသေးဘူးအားလုံးရှင်းကြလားမသိဘူးဒီဟာလေးကိုလေအကန့်လေးလုပ်ကြည့်ပါတယ် Okay ရှင်းပါတယ်ကဲပါကဲသွားအောင်နော်အဲ့ဒါဆိုဒီနေ့ကပုံမှန်ဆိုအဲ့ဒါတနားရီလောက်ကြမယ်ပေါ့နော်တရက်ကိုနောက်မိနစ်20လောက်လောက်ရအောင်ပြီးတော့မှလည်းဆိုလောက်ကြတာပေါ့တရက်ကိုတနားရီလောက်တော့ပဲပေါ့နော်ဒီတက်အကြာကြီးလည်းမလုပ်ချင်ဖြည်းဖြည်းပေါ့ကိုကဒါကိုဖြည်းဖြည်းနဲ့လေးလာနေတာဖြစ်တဲ့အတွက်တရက်ကိုကိုဆိုရင်ကိုကဘတ်တာကြောင်းနဲ့တည်သွားပြီဒီ spacing ပေါ့ coordinate space ကြောင်းလည်းအုံနောက်တိုင်းလည်းရောက်နေပေါ့နော်ဒီနဲ့ပတ်သက်ဘယ်လိုလုပ်လဲဆိုတာလေးနည်းနည်းမြင်လာပြီပါနောက်တစ်ခါပါဆိုတော့ကြည့်အောင်ဒီSo I have two-dimensional vectors right over here, vector A and vector B. And what I want to think about is how can we define, or what would be a reasonable way to define the sum of vector A plus vector B?
Well, one thing that might jump at your mind is, look, well, each of these are two-dimensional. They both have two components. Why don't we just add the corresponding components? So for the sum, why don't we make the first component of the sum just the sum of the first two components of these two vectors? So why don't we just make it 6 plus -4? Well, 6 plus -4 is equal to 2. And why don't we just make the second component the sum of the two second components? So -2 plus 4 is also equal to 2. So we start with two-dimensional vectors, you add them together, you get another two-dimensional vectors. If you think about it in terms of real coordinate spaces, both of these are members of R2. I'll write this down here just so we get used to the notation. So vector A, and vector B, are both members of R2, which is just another way of saying that these are both two tuples. They're both two-dimensional vectors right over here. Now this might make sense just looking at how we represented it, but how does this actually make visual or conceptual sense? And to do that, let's actually plot these vectors. Let's try to represent these vectors in some way. Let's try to visualize them. So vector A, we could visualize. This tells us how far this vector moves in each of these directions, horizontal direction and vertical direction. So if we put the, I guess you could say, the tail of the vector at the origin. Remember, we don't have to put the tail at the origin, but that might make it a little bit easier for us to draw it. We'll go 6 in the horizontal direction, 1, 2, 3, 4, 5, 6, and then -2 in the vertical, so -2. So vector A could look like this. Vector A looks like that. And once again, the important thing is the magnitude and the direction. The magnitude is represented by the length of this vector, and the direction is the direction that is pointed in. And also, just to emphasize, I could have drawn vector A like that, or I could have put it over here. These are all equivalent vectors. These are all equal to vector A. All I really care about is the magnitude and the direction. So with that in mind, let's also draw vector B. Vector B in the horizontal direction goes -4, 1, 2, 3, 4. And in the vertical direction goes 4, 1, 2, 3, 4. So its tail, if we start at the origin, if its tail is at the origin, its head would be at 4, it would be at -4, 4. So let me draw that just like that. So that right over here is vector B. And once again, vector B, we could draw it like that, or we could draw it. So let me copy, let me paste it. So this would also be another way to draw vector B. This would also be another way to draw vector B. Once again, what I really care about is its magnitude and its direction. All of these green vectors have the same magnitude, they all have the same length, and they all have the same direction. So how does the way that I drew vector A and B gel with what its sum is? So let me draw its sum like this. Let me draw its sum in this blue color. So the sum, based on this definition we just used of vector addition, would be 2, 2. So 2, 2. So it would look like this. So how does this make sense? That the sum, that this purple vector plus this green vector is somehow going to be equal to this blue vector. I encourage you to pause the video and think about if that even makes sense. Well, one way to think about it is this first purple vector, it shifts us this much. It takes us from this point to that point. And so if we were to add it, let's start at this point and put the green vector's tail right there and see where it ends up putting us. So the green vector, we already have a version. So once again, we start the origin, the vector A takes us there. Now let's start over there with the green vector and see where green vector takes us. And this makes sense. Vector A plus vector B. Put the tail of vector B at the head of vector A. So if you were to start at the origin, vector A takes you there. Then if you add on what vector B takes you, it takes you right over there. So relative to the origin, how much did you, I guess you could say, shift? And once again, vectors don't only apply to things like displacement. It can apply to velocity, it can apply to actual acceleration, it can apply to a whole series of things. But when you visualize it this way, you see that it does make complete sense. This blue vector, the sum of the two, is what results where you start with vector A, at that point right over there, vector A takes you there.
then you take vector B's tail, start over there, and it takes you to the tip of the sum. Now, one question you might be having is, well, vector A plus vector B is this, but what is vector B? What is vector B plus vector A? Plus vector A. Does this still work? Well, based on the definition we had, where you add the corresponding components, you're still going to get the same sum vector, so it should come out the same. So this will just be -4 plus 6 is 2. 4 plus -2 is 2. But does that make visual sense? So if we start with vector B, so let's say you start right over here, vector B takes you right over there. And then if you were to go there and you were to start with vector A, so let's do that. So actually let me make this a little bit. Let me start with a new vector B. So let's say that that's our vector B right over there. And then let me give us a place where I'll have some space to work with. So if let's say that's my vector B right over there. And then let me get a copy of the vector A. That's a good one. So copy, let me paste it. So I could put vector A's tail at the tip of vector B, and then it'll take me right over there. So if I start here, if I start right over here, vector B takes me there, and now I'm adding to that vector A, which will take me, starting here will take me there. And so from my original starting position, I have gone this far. Now what is this vector? Well, this is exactly the vector 2, 2. Or another way of thinking about it, this vector shifts you 2 in the horizontal direction and 2 in the vertical direction. So either way, you're going to get the same result, and that should hopefully make visual or conceptual sense as well. ဟုတ်ပါပြီဒီဟာလေးပြည့်ရလေးထားမယ်နော်ဒီဟာလေးပို့ပြီးတော့ရှင်းသွားတယ်အဲ့လဲဆိုတော့ဒါသူပထမ first week မှာသူပြောပြရတဲ့ဟာလေးပေါ့နော်အမှန်ဆိုဒီဘက်ဆိုအဲ့လဲဆိုတော့ထွက်ကိုင်းမှာရောလားအဲ့ဆိုကြောင်ကြရလေလုံးဝပြဿနာတက်တဲ့နေရာလေးဒီမှာအဲ့လိုလေးရှင်းပြရတော့တော်တော်လေးရှင်းသွားတယ်ပေါ့နော်မျက်စိထဲမှာဒီအထူးသဖြင့်ဒီဘာဖြစ်လို့ 2.2 ရတာဘာဖြစ်လို့ make sense ဖြစ်လဲဟာလေးကိုမျက်စိထဲရှင်းသွားတယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့လေတယောက်လောက်ရှင်းပြပါအဲ့လဲခုနရှင်းပြပြီးသွားပြီဆိုတော့တယောက်ကရှင်းပြပါဒီဟာလေးကိုဖြိုးဒါလေးတစ်ချက်ကိုနားလို့ဒီလောက်ပြောကြည့်ပြပါလားကိုဖြိုးဒီမှာသူဒီ space နဲ့ပတ်သက်တာလေးလေသူဒီဟာဘယ်လိုလေးသူတွက်လိုက်လေဆိုတာလေကိုစိတ်မှာဘယ်လိုလေးနားလဲသွားလဲဒီ graph နဲ့ပြောလိုက်တော့ပုံမြင်သွားပါဟိုအတန်းထက်ဆိုင်ဟိုတန်းမှာကျတော့ graph တွေပါတော့ပါတယ်ပေါ့ဒါပေမဲ့သူစိတ်နဲ့ချစ်သွားတယ်ဒီမှာကျတော့ A က vector နဲ့ B vector နဲ့ပေါင်းတာပေါ့6ကကြောင့် x coordinate minus 2ကကြောင့် y coordinate ဟုတ်အဲ့မှာဆိုတော့ကျွန်တော်ဒီ line လေးမှာစီလိုက်မယ်ဆိုတော့ဒီခရမ်းရောင် purple line လေးကဘေးကိုအရင်စရေးလိုက်တယ်6ဟုတ်1 2 3 4 5 6ဟုတ်ပြီโอเคပြီးတော့အောက်ကိုဆင်းသွားတယ်2ဆင့်ဟုတ်ကဲ့ပြီးတော့အဲ့မှာဒေါ်လေးချပြီးတော့အဲ့ origin ကနေပြီးတော့မြင်းလေးကောက်ဆွဲလိုက်တာပေါ့ဟုတ်နောက်ဒီရကြတော့လေဒီအတိုင်းပါပဲဟိုလုံးကြည့်ရင်တော့ကြည့်ရင်အဲ့ဒီအတိုင်းအဲ့နှစ်ခုကိုပေါင်းလိုက်တဲ့အခါကျတော့သူကဒီ6လက် -4 ရယ်ဆိုတော့2ရယ် -2 ရယ်4ရယ်ဆိုတော့2ပဲပေါ့2ပေါ့ဖြေရကြတော့ဒီမှာဆွဲလိုက်ရင်ကျွန်တော်က x က2 y က2ဆိုတော့အပြာရောင် line လေးထွက်လာဟုတ်ကဲ့ဒါမှမဟုတ်ပုံမှန်ပေါင်းကျင်လဲတော့ကျွန်တော်တို့ငယ်ငယ်တော့ကြာရင်အနှစ်ပြိုင်စုကန်လေးဆွဲလိုက်တယ်တိတာပေါ့ဟိုကျွန်တော်စိတ်အဖြေတိုက်လို့ရတာပေါ့ဗျာဟုတ်အဲ့လိုမျိုးနောက်ကျတော့သူပြောထား a plus b ကဒီလိုထွက်တယ်တဲ့ b plus a ရောအလုပ်လုပ်တယ်လားဆိုတော့ဟိုကတက်တေပုံစံမျိုးပြတာအလုပ်တယ်ပေါ့ဖြေရလဲတူပါတယ်ဆိုပြီးတော့ပြတာဟုတ်ကဲ့ကျွန်တော်ကအဲ့ဒီတော့နားလဲပါတယ်တော်တော်လေးရှင်းနေမှာလေဟာမောင်နဲ့လောကလွတ်တော့အခါတော့တေချာလေးအေးလေးနဲ့တေချာလေးရှင်းအောင်မောင်နဲ့ ALS အရင်သဘောကျတယ်။အော်လွတ်တဲ့ဥက္ကဋ္ဌဆိုသူ့ပြောသေးတယ်ဘာလို့လဲ ALS လွတ်တဲ့ဥက္ကဋ္ဌအော်မောင်နဲ့အတန်းတိုင်းမှာ ALS နာမည်ပေးရတယ်။အမှန်မှန်တော့ဒီလားမောင်လေးပြောတာအရင်နောက်တစ်ခါလဲဆိုဒီဟာလေးနဲ့ပတ်သက်လဲသတိထားမယ်။အောင်တော့လည်းအရင်တော့လဲဆိုမရှိခဲ့ရပါလေဆိုဒီကွာသူ
origin နဲ့ကြိုက်နေဖြစ်လို့ရတယ်ဒီလားဒီ00ပဲဖြစ်ချင်ဖြစ်ရမယ်ဆိုတာမျိုးမရှိဘူးသိရမလားဒီမှာလည်းတော့ဖြစ်နိုင်တယ်သူ့ origin ကဒီမှာလည်းဖြစ်နိုင်တယ်ဒီ space မှာဖြစ်ချင်တဲ့နေရာဖြစ်လို့ရတယ်ဒီမှာသူ့ origin ကဘယ်မှာဒီ0ကမှဖြစ်ရမယ်ဆိုတာမျိုးမရှိဘူးပေါ့အဲ့ဒါလေးကိုအောင်တော့သိသိပြန်တယ်ဟို course မှာကျတော့အဲ့ဒါဆိုတာသိရမလားအေး00ပဲလို့ဖြစ်တယ်ဆိုရင်ကိုကဒါငယ်က origin လို့ပြောလိုက်0.0ဖြစ်တယ်အဲ့လိုဆိုအဲ့ဒါကြောင့်လည်းပို့ပြီး confuse ဖြစ်သွားတာမှန်ပါသွားတယ်ကွာအမှန်ဆိုဒီမှာသူပြောချင်တာအဲ့တော့ဒီ beta တစ်ခု create လိုက်မယ်ဆိုရင်သူ့ရဲ့ origin ကသူ့ရဲ့ space မှာရှိတဲ့ကြိုက်နေရဖြစ်ပိုင်ခွင့်ရှိတယ်သိလားဒီမှာလည်းဖြစ်ပိုင်ခွင့်ရှိတယ်ဒီမှာလည်းဖြစ်ပိုင်ခွင့်ရှိတယ်ဒီမှာလည်းဖြစ်ပိုင်ခွင့်ရှိတယ်ဒီမှာဖြစ်တယ်သူကအရေးကြီးဆုံးကဒီ magnitude နဲ့ direction ပဲအဲ့နှစ်ခုပဲเนาะသူကသူဘယ်နေရာပဲဆက်အရေးမကြီးဘူးဘယ်နေရာပဲဆက်အဲ့နေရာစပြီးသူ့ရဲ့ magnitude သူ့ရဲ့ direction နဲ့သူ့ရဲ့ magnitude ကတူရင်သူကတူတူပဲစိတ်ပတ်တာပဲအဲ့ဒါမျိုးလေးမျိုးစီတယ်မြင်စေချင်တယ်ပေါ့နော်ဒီ lesson နဲ့ပတ်သက်ပြီးတော့လေဟုတ်ကဲ့ပါနောက်တစ်ခုသွားနောက် lesson တစ်ခုသွားအောင်မယ်နော်ဒီနှစ်ခုတွေက beta နဲ့ပို့ပြီးမျိုးစီပို့ clear ဖြစ်လာပြီလဲ lesson မြင်နေပေါ့နော်မောင်လေးတို့ဘယ်လိုမြင်လဲမသိညီမရင်တို့ဘယ်လိုမြင်လဲညီမ emo ကပြောပါအောင်ကိုယ့်ရဲ့ experience လေးဟုတ် LS နဲ့အမြင်တူပါတယ်ဘယ်သူလဲမသိဘူးညီမရင်ထူးပြောလားညီမ emo ပြောတာလားအဲ့လိုမျိုး reference လို့မရအောင်နော်ကိုယ်ကိုယ်ရဲ့ feeling ပြောပါအဲ့လို feeling တူပါတယ်တို့ကိုဖြိုးနဲ့ feeling တူပါတယ်လာလို့မရအောင်နော် copyright ပြဿနာတက်ပါနော် credit credit မလို့ကြ reference လည်းမလို့ကြကိုယ်ရဲ့ feeling ဘယ်လိုလေးခံစားရလဲပြောပါ personal experience ပြောပြပါကိုယ်စကလုံးနဲ့ကိုပြောပါအရင်ဆုံး तू อ่ะဗောနော်ဒီ graph နဲ့ပြထားတယ်သူ object ဒီနေရာမှာရှိဒီ vector a vector a vector ပဲ b vector ကလည်း b vector ပဲဒီနေရာမှာရှိပေါ့နော်ပြီးတော့ခါကျတော့အရင်ဆုံးပြရတယ်နောက်ပြီးတော့သူက a vector နဲ့ b vector ပေါင်းတာတူတူရတယ်အဲ့ဒါကိုသူကဒီ group မှာဆွဲပြောသူတက်တည်ပြထားရပါနော်ဟယ်လိုကြားရညီမပြောဆုကဖုန်းလာလိုက်it's okay ခရိုင်ပေးရောက်သွားပြီလားမသိဘူးဝေးထိကြားရကြမသိအကုန်ကြားတယ်ပြောညီမဆုံးနေတယ်ဒီလိုကြားလိုက်တယ်သိကြလာတယ်ဆိုတဲ့အကြောင်းလေးလေဟုတ်အဲ့လိုမျိုးဆိုတာလည်းတက်တည်ပြလိုက်တယ်ပေါ့နော်အမှမှန်တယ်ဆိုပြီးတော့အမှထွက်လာတယ်ဒီဟာလေးကနောက်တစ်ခု Alex ပို့သဘောကျတာကွာသူကနည်းနည်းတကယ် video 1နဲ့ပတ်သက်ပြီးတော့နည်းနည်းပြောပြထားတယ်ခုနကသူဒီ velocity နဲ့ပတ်သက်ပြီးဒီဟာလဲမှန်ဆိုလဲဆိုတော့တော်တော်များတော့မျက်စိလည်းမြင်မှာပါဒါပေမဲ့ဘုံနဲ့ဆိုရတယ်သိရမလား formula တွေပဲတွေ့ရင်လဲဆိုဘာဖြစ်တတ်လဲဆိုတော့တစ်ခါကျရင်ကွာဒီ video 1နဲ့လုံးဝပေါင်းလို့ဆက်ဖို့ကြည့်လို့ခါကျမေ့သွားတတ်တယ်သိလားအဲ့လိုမျိုးပေါ့နော်အဲ့ဆိုဒီ machine learning course မှာသူပြောရတဲ့ဟာဆိုရင်သူကအမှန်ဆိုရင် shift တစ်ခုရဲ့ direction ကိုသူပြောသွားတယ်ပေါ့နော်သူရဲ့ question quiz တွေဖြစ်ပါရောလားအဲ့ဆိုမမိလားမသိဘူး quiz ပြီးတော့သူကဒီဟာကသူကဟိုဘက်ကိုဘယ်လိုသွားလဲသူ့ velocity ကဘယ်လောက်လဲဘလားဘလားလဲသူကအဲ့ဒါကြီးပြောသွားအဲ့တော့အဲ့ဆိုတော့အဲ့တော့နားမလဲခဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဆိုဒီအခြေခံကိုမေ့သွားလို့ပေါ့နော်မှန်ဆိုရင်လို့ဒီအခြေခံကသိမယ်ဆိုရင်ခုနကသူဘာကြောက်သူက shift ရွှေ့တဲ့ဟာကိုသူကညီညာနဲ့ဒီကိုဒီလောက်ရွှေ့သွားတယ်ဟိုကဟိုရွှေ့ရင်ဘယ်လောက်ကြံမလဲဆိုတဲ့ဟာလေးသူတော့ခံရတယ်ဆိုပို့ပြီးတော့ intuition မျက်စိတွေမြင်လာမယ်ပေါ့နော်အဲ့ဒါလေးကမြင်နေဒီ comparison နေနဲ့ပေါ့နော်ဟို course မှာလုပ်ခဲ့တဲ့ဟာလေးနဲ့ဒီဟာလေးရဲ့ lesson လေးနဲ့ဘယ်လိုလေးဆက်ဆက်နေလဲဆိုတာလေးကိုပြန်ပြီးတော့ပေါ့နော်မျက်စိတွေမြင်လာအောင်ပေါ့ဟို course လုပ်ထားရဲဆိုတော့လေအဲ့ဆိုတော့ဒီအဓိကကိုကဒီကိုစားလိုက်တဲ့နေရာကနေပြီးတော့ကို operation ပေါင်းလိုက်တယ်နှုတ်လိုက်တယ်မြောက်လိုက်တယ်စားလိုက်တယ်အဲ့လိုမျိုး beta နှစ်ခုပဲလုပ်လိုက်တဲ့ဖြစ်ပေါ့နော်ဒါမှမဟုတ်လည်းဒီ matrix ပဲလုပ်လိုက်တဲ့ဖြစ်သူနောက်ဆုံးရောက်သွားတဲ့နေရာဘယ်လိုနေရာလေးလဲအဲ့ဒါလေးကဒီမျိုးတွေကြာပို့ပြီးတော့မျက်စိနဲ့မြင်လာမှာနော်တဖြည်းဖြည်းနဲ့ဆိုပြီးတော့ဟုတ်ကဲ့လားအဲ့ဆိုနောက်ဆုံးဗီဒီယိုတစ်ခုသွားအောင်လေနော်ပြီးသွားရင်အဲ့ဆိုဒီနေ့ဒီမှာပဲ start လုပ်မယ်နောက်ပြန်ကြနေစပြီးတော့တွေ့ကြမှာပေါ့နော်ဟုတ်ကဲ့ကျွန်တော်အခုမှချင်းသိရတော့မပြင်ဆင်ထားလိုက်အောင်ရပါတယ်ပြဿနာမရှိဘူးအဲ့လဲဆိုတာတူလုံးနေကြမှာလေပြဿနာမရှိအဲ့လဲဆိုတာအဲ့လိုမျိုးဘယ်လိုလဲဆိုတော့ကိုရီးယားစာလို့ရဆိုရင်အားလုံးတူလုပ်ကြတယ်ဒီမှာကြိုလို့လည်းမလုပ်ကြဘူးဒါပေမဲ့ကြိုလို့လာလည်းကောင်းတာပေါ့နော်ကြိုလို့လာဆိုတော့ကိုမသိတာလေးအတန်းအောင်မေးလို့ရတယ်ပေါ့နော်ကိုယ်လည်းကြံရှင်းပြလို့ရတယ်ကြိုလို့လာလည်းအားပေးပါတယ်လို့ဟုတ်ပြီလားဒီလိုကိုအားရပါဖြစ်တယ်ဆိုရင်ကိုလုံးနေတယ်လို့ကြိုလို့ပေါ့နော်အတန်းမှတန်းကိုပြန်ပြီးတော့ refresh ပြန်လုပ်ရဆိုတော့လေပေါ့ကိုနည်းနည်း clear မဖြစ်တဲ့ဟာအတန်းမှမေးရမျိုးဖြစ်ပေါ့နော်အဲ့လက်စားလေးတို့ရှင်းပြမယ်မောင်လေးတို့ကလည်းနားလေးတို့ရှင်းပြပါအဲ့လိုမျိုးတယောက်ရှင်းပြတာကွာပို့ပြီးတော့မျက်စိလည်းမြင်လာတယ်သိလားကိုရန်တယောက်လည်းထိုင်ပြီးဗီဒီယိုကြည့်နေတဲ့ဆိုင်လေinteraction ရှိတော့လေမျက်စိထဲမှာပို့ပြီးတော့အုံနောက်တဲ့ concept ကရောက်လာတယ်ပေါ့နော်တိုင်းတယောက်တည်းလေးတိုင်းနားထောင်နေတဲ့ဆိုင်ပေါ့နော်အဲ့ဒါမျိုးကြောင့်အဲ့ဆိုတယောက်တည်းတောင်လုံနေပါလုံနေနော်ဒီဟိုတဲလို့လားပြင်းစရာကြီးဆိုငါဂရုနဲ့လုံးအောင်ဆိုအဲ့ဒါမလေးလည်းဆွဲခေါ်ပါတယ်ဟုတ်ကဲ့ကောင်းနေသူတို့လည်းဆိုအမြင်မျိုးဆောင်အဲ့ပေါ့ပို့ပြီးတော့လည်းမျက်စိတွေပို့ပြီးမြင်လာတယ်ပေါ့နော်အားလုံးလို့လည်းဒီ basic လေးပြီးတော့နောက်တစ်ခါကိုလည်းအားလုံးကျောင်းသားတွေအားလုံးဟိုဘာလဲ connection အတူတူလက်ခဲ့တဲ့လူတွေပဲဟုတ်တယ် test book နဲ့ပဲကြီးပြင်းလာတဲ့လူတွေဆိုတော့ကွာ
This is a quite tiny bit. I met Tony Allegua, me, Alice and a job is all the Amna. So constably chain be a mile. Maluda and Talon is of Alice and Porta and Danny Omar to a public question Omaka. Those were that down at Yankuni the body, but no. Yeah, Alice got a kite of Bello and a kite of Bilu Yam, and I mean, the two Harleys and the two Alice of Yankee Bono. Give a how, no? Let's say that I have the vector, actually let me give it the vector A, and let's say that it is equal to 2, 1. So we could draw it right over here. So it's equal to 2, 1. So the horizontal, if we were to start at the origin, we would move 2 in the horizontal direction and 1 in the vertical direction. So we would end up right over here. Now what I want to do is think about how we can define multiplying this vector by a scalar. So for example, if I were to say 3 times the vector A, which is the same thing as saying 3 times 2, 1. So 3 is just a number. One way to think about a scalar quantity, it is just a number, versus a vector. This is giving you how much you're moving in the various directions right over here. It's giving you both a magnitude, and a direction, while this is just a plain number right over here. But how would we define multiplying 3 times this vector right over here? Well, one reasonable thing that might jump out at you is, well, why don't we just multiply the 3 times each of these components? So this could be equal to, so we have 2 and 1, and we're going to multiply each of these times 3. So 3 times 2 and 3 times 1, and then the resulting vector is still going to be a two-dimensional vector, and it's going to be the two-dimensional vector 6, 3. Now I encourage you to get some graph paper out and to actually plot this vector and think about how it relates to this vector right over here. So let me do that. So the vector 6, 3, if we started at the origin, we would move 6 in the horizontal direction, 1, 2, 3, 4, 5, 6, and 3 in the vertical, 1, 2, 3. So it gets us right over there. So it would look like this. So what just happened to this vector? Well, notice, one way to think about it is what's changed and what has not changed about this vector. Well, what's not changed is still pointing in the same direction. So this right over here has the same direction. Multiplying by the scalar, at least the way we defined it, did not change the direction that my vector is going in. Or at least in this case it didn't. But it did change its magnitude. Its magnitude is now 3 times longer, which makes sense because we multiplied it by 3. One way to think about it is we scaled it up by 3. The scalar scaled up the vector. That might make sense, or you might give an intuition of where that word scalar came from. The scalars can, when you multiply it, it scales up a vector. It increased its magnitude by 3 without changing its direction. Well, let's do something interesting. Let's multiply our vector A. Let's now multiply it by a negative number. Let's actually just multiply it by -1, just for simplicity. So let's just multiply -1 times A. Well, using the convention that we just came up with, we would multiply each of the components by -1. So 2 times -1 is -2, and 1 times -1 is -1. So now, -1 times A is going to be -2, -1. So if we started at the origin, we would move in the horizontal direction -2 and in the vertical direction -1. So now what happened to the vector? Now what happened to the vector when I did that? Well, now it flipped its direction. Multiplying it by this -1, it flipped its direction. Its magnitude has not changed, but its direction is now in the exact opposite direction, which makes sense that multiplying by a negative number would do that. In fact, when we just dealt with the traditional number line, that's what happened. If you took 5 times -1, well, now you're going in the other direction. You're at -5. You're 5 to the left of 0. So it makes sense that this would flip its direction. So you can imagine if you were to take something like -2 times your vector A, -2 times your vector A, and I encourage you to pause this video and try this on your own. What would this give, and what would be the resulting visualization of the vector? Well, let's see, this would be equal to
negative 2 times 2 is negative 4. Negative 2 times 1 is negative 2. So this vector, if you were to start at the origin, remember, you don't have to start at the origin, but if you were, it would be, so you'd go 0, 1, 2, 3, 4, 1, 2. It looks just like this. It looks just like this. And so just to remind ourselves, our original vector A looked like this. Our original vector A looked like this. 2, 1 looks like this. And then when you multiply it by negative 2, you get a vector that looks like this. You get a vector that looks like this. Let me draw it like this. And I'm purposely not having them all start at the origin because they don't have to all start at the origin. But you get a vector that looks like this. That looks like this. So what's the difference between A and negative 2 times A? Well, the negative flipped it over, and then the 2 flipped it over, and now it has twice the magnitude, but because of the negative, it has twice the magnitude in the other direction. Okay, ba, da le pi le la tha mai no. Let's Pi le la tha mai ba lo da le no. Okay, ကျေးဇူးတင်ပါတယ် နော်ဒီဟာလေးမျက်စိတွေပိုရှင်းသွားတယ်ပေါ့နော်ဒီ scalar value ကို multi value တဲ့ခါကျရင်ကိုယ့်ရဲ့ဒီ vector လေးကဘယ်လိုလေးပြောင်းသွားလဲပေါ့နော် negative value နဲ့ပြောင်းမြောက်တဲ့ခါကျရင်ဘယ်လိုလေးဖြစ်လာလဲ positive value နဲ့ multiply လုပ်တဲ့ခါကျရင်ဘယ်လိုလေးဖြစ်လာလဲဒါမှသူပြောရတာ multiply နည်းလောက်တာဘာနဲ့လုပ်လဲဆိုတော့ scalar value နဲ့လုပ်တာပေါ့နော်ခုခဏအရင် video သူပြောရတာကြတော့ multiply vector နဲ့ vector multiply လုပ်တာအဲ့လိုပြောတာနော်ဒီမှာ vector multiply လုပ်တော့သူခုနကပြောရရဆိုရင်သူကလုံးဝဒီတိုင်းလေး direction နဲ့မပြောင်းဘူးဘာမှမပြောင်းသွားဘူးပေါ့နော် magnitude ပြောင်းကြောင်း direction မပြောင်းသွားဘူးပေါ့ဒီမှာဆိုလိုက်အတိုင်းပဲ positive number နဲ့သူကဒီ multiply လုပ်တဲ့ခါကျရင်သူ့ direction မပြောင်းသွားပေါ့နော်ဒါပေမဲ့ negative number နဲ့သွားပြီး multiply လုပ်တဲ့ခါကျရင်သူ flip ဖြစ်သွားတယ်ဆိုတဲ့ဟာလေးသူပြောပြထားတယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီး message မြင်လာနောက်တစ်ခါဒီ origin က0က0ပဲစရမယ်ဆိုတာမျိုးမဟုတ်ပေါ့နော်ဒီမှာဒီလိုမျိုးဆိုရင်လည်းဒီဟာလည်းမှန်တယ်ပေါ့နော်ဒီမှာကွာအဲ့လိုမျိုးမလုပ်ဘဲနဲ့ဒီမှာသွားပြီးတော့ဒီမှာ origin စပြီးတော့ဒီမျိုးသွားဆွဲရလဲမှန်တယ်ပေါ့နော်ဒါကဒီမှာပဲလောက်ဒီမှာပဲသွားလောက်ဒီမှာပဲသွားလောက်အကုန်လုံးမှန်တယ်သူရဲ့ဒီ direction နဲ့ magnitude သူ့ကိုအရေးကြီးတာပေါ့နော်သူကဒီဟာလေးကိုပြောထားတယ်ပေါ့ဒီဟာလေးနဲ့ပတ်သက်ပြီးညီမအိမ်မွန်လောက်ပါအောင်ဒီကိုဘယ်လိုလေးနားလဲလေတရားတော့ရှင်းပြကြည့်ပေါ့နော်အတောင်ဟုတ်ဟိုသူက a vector ကို2နဲ့1နဲ့ပေးထားတယ်အဲ့ a vector ကိုမှဟို scalar ပေါ့3နဲ့မြောက်မှာ vector ကို scalar နဲ့ပြန်မြောက်တဲ့ခါကျတော့3ကို2နဲ့1နဲ့မြောက်တဲ့ခါကျတော့6နဲ့3ရတယ်အဲ့ဒီ6နဲ့3ကိုမှဟိုကတော့ဟို x coordinate ကတော့ y coordinate နဲ့တွက်ပြီးတော့မှငင်းချောင်းလေးဆွဲလိုက်တာပေါ့ပြီးတော့ a vector ကိုပဲ -1 နဲ့ထပ်မြောက်တယ်အဲ့ခါကျတော့ -2 နဲ့ -1 ရလာတယ်အဲ့ -2 နဲ့ -1 ကိုခုနလိုပဲဆွဲလိုက်တာပေါ့ပုံအဲ့လိုမျိုးဆွဲလိုက်တာဒီမှာလေးဒီ different လေးကသူနဲ့ဒီ direction လေးကိုဒီလားသူ arrow လေးမျိုးစီရမြင်နေကြတယ်နော်ဒီ arrow လေးပြောင်းသွားတဲ့အခါလေးလေအဲ့ဒါလေးပါတိတ်ချင်ပေါ့နော်ဘာလို့ဆိုတော့ဒီ vector နဲ့ပတ်သက်ဒီ direction ကအရင်ရေးပါတယ်ပေါ့နော်အဲ့ဒါလေးမျိုးစီရမှာဒီခုအဲ့လဲဆိုလုံးနေလဲ video 3ခုနဲ့ပတ်သက်ပြီးမှတ်ထားမှာပေါ့နော်ဒီ vector ဆိုတာ magnitude နဲ့ဒီ magnitude direction တောင်းပြောမယ်ပြီးွားရင်သူကအဲ့ဒါဆို operation လုပ်တဲ့ခါကျရင်ဒီ direction ပြောင်းသွားတာဖြစ် magnitude ပြောင်းသွားတာအဲ့ဒါလေးကိုလဲဆိုလုံးနေကြတာပေါ့နော်မျက်စိနဲ့မြင်သွားဒီ space ကနောက်ဘက်ကိုချိန်လာတော့အဲ့လိုမျိုးတွေကြပါဘယ်လိုအဲ့လဲဆိုမှမလဲဟိုဗာလဲဒီအတန်းထဲမှာဟို class ထဲမှာလဲဆိုဒီလူဘယ်လိုခေါ်လဲscar ကိုဘယ်လိုခေါ်လဲညီမတို့ဘယ်လိုခေါ်လဲဥကောင်းခွန်ကွာလေအဲ့ဒီဟာကိုသူကပြောင်းလိုက်တာသိရမလားဘာခေါ်လဲလားအဲ့လိုမျိုးပြောင်းလိုက်အမှန်ဆိုဒီသူက flick လုပ်လိုက်တဲ့ပုံစံမျိုးလေးသဘောပေါက်လားမသိဘူးအမှန်ဆိုဒီ operation တွေသုံးသွားတာဒီမှာဒီဟာနဲ့ဟိုကနေပြန်ရှင်းကြည့်တဲ့ခါကျရင် computer မြင်လာမှာပေါ့နော်သူကဥကောင်းကအရင်တော့ဖြစ်တဲ့ data တွေကတခြားခါရှိနေပေါ့ဒါပေမဲ့အဲ့လိုဆိုတာအဲ့ဒါမလို့ရှင်အတက်လို့ရှင်နေဆိုတော့သူလည်းဆိုတာ direction ပြောင်းတင်တယ်ဟုတ်တော့ဆိုတော့ flip လုပ်တဲ့ခါကျရင်ဘယ်လိုလေးလုပ်လဲဆိုတဲ့ဟာလေးအဲ့ဆိုဒီလိုမျိုးသုံးမယ်ထည့်လိုက်နေတယ်ဆိုပြီးတစ်ဖြည်းဖြည်းနဲ့ပုံမြင်လာအောင်လုပ်ကြမှာပေါ့နော်အရင်ကဟာလေးနဲ့ lesson နဲ့ပို့ပြီးတော့ comparison လုပ်ရင်းနဲ့ဘယ်လိုဆိုတော့သူ direction မတူအဲ့ချိန်မှာတော့သူ direction တစ်မျိုးဖြစ်နေမှာလေဟုတ်တော့သူ့ရဲ့ direction တစ်မျိုးပေါ့ဒါပေမဲ့အဲ့ဆိုတာလုံးဝအတက်လို့ရှင်နေအဲ့ဟာလေးကိုလည်းဆိုဘယ်လိုပြောင်းရမလဲဘယ်လို operation လုပ်ပြီးတော့ပြောင်းလိုက်ရမလဲဆိုတဲ့ဟာလေးကိုအဓိကအဲ့ဒါလုပ်စေချင်တဲ့ဟာမျိုးပြောချင်တာပေါ့နော်ဒီစီလည်းမြင်လာအဲ့ဒီခုနဥကောင်းပုံလေးပုံလေးတစ်ပုံအဲ့ဆို quiz ဖြေရတယ်လေမြင်တယ်ခင်ဗျာဟုတ်အဲ့ဒါပေါ့နော်အဲ့လိုဆောင်းလေးဖြစ်နေတာလည်းဆိုတာငါအစားမလို့ကျွန်တော်ငါ direction ပြောင်းမယ်ပေါ့နော်မှဆိုဒီမှာအဲ့ဒီခုန direction နဲ့ magnitude တောင်းလဲဆိုတော့ဒီ concept ကိုနားလဲပါခုနဟာလည်းမျက်စိနဲ့မြင်လာမယ်လို့ထင်တယ်ပေါ့နော်နည်းမြင်လာတာကိုပြောဟုတ်မြင်တယ်ခင်ဗျာโอเคအဲ့လိုပဲအဲ့လိုပဲအဲ့ဒါကျွန်တော်ပြောဟုတ်တခုထပ်သိလိုက်ရအောင်ဟိုမြောက်ရင် scalar by scalar နဲ့မြောက်ရင်သူကဟို magnitude ပဲပြောင်းတယ်
direction မပြောင်းဆိုတာသိရပါတယ်နောက်ပြီးကြရင်ဒီ scalar မှာ minus နဲ့မြှောက်ရင် direction ကလက်ရှိနဲ့ဆန့်ကျင်ဘက်ကိုထွက်သွားတယ်ဆိုတာသိရတာဟုတ်တယ်အဲ့ဒါတွေကမှအရင်ရေးပါတယ်ပေါ့နော်ကိုကနှစ်ခါကျရင်ကိုကငါတော့ဘယ်လိုပြောင်းနေငါပုံက sound လေးငါလိုချင်တယ်ငါ positive ပြောင်းလိုက်ရမှာ negative အဲ့လိုမျိုးဟာလေးငါ sound လိုချင်တယ်ဘယ်လောက် mechanism sound တာလိုချင်လဲအဲ့လိုမျိုးပုံစံမျိုးကို sorry ဘယ်လောက် mechanism sound တာလေးလိုချင်အဲ့လိုမျိုးလေးတွက်လို့ရတာမျိုးစစ်တယ်မြင်လာတယ်ပေါ့နော်ကိုတက်ပုံတစ်ပုံပဲဖြစ်ပေါ့နော်အဲ့လိုမျိုးဆိုရင်ကိုပုံနေမှာ better value တွေပဲဖြစ်တဲ့အတွက်သူကဟုတ်တယ်ဟုတ်ပြောမယ်ဆိုရင်ဒီတက်ပုံတစ်ပုံအဲ့ဒါဆိုမနေ့က neural exercise မှာလေးသိတယ်မလားအားလုံးကိုလုံးဝ flat လုပ်ပြီးတော့သိတယ်မလား1 2 2 8 8ဆိုတဲ့ဟာရပါတယ်ပေါ့အဲ့ဒါဆို single beta နဲ့မြင်နေတယ်ဆိုတာဆိုနော်အဲ့ဒါကိုဒီဟာလေးကိုကွာမိုင်းမခင်ကတော့ဒီဟာကိုပုံမှန်စောက်ထိုးလို့ရင်ဆိုမိုင်းနဲ့တင်တော့မြောက်လိုက်ရုံအဲ့လိုမျိုးလေးနေစစ်တယ်မြင်လာမလားမသိဘူး။အောင်လေးထောက်ခံထက်ခိုင်နေမြင်လာလားအဲ့လိုမျိုးလေးမမိလားမနေ့က lesson တက်တာလူတွေလေကြောင်ပုံလေးလေအတန်းလူတွေဟုတ်မှတ်မိပါတယ်ညီမရင်တို့မြင်လာပြောတင်တာကွာ beta ကိုအဲ့လိုအဲ့လိုမျိုး operation လုပ်ပြီးတော့ကိုယ့်ရဲ့ input ကိုအဲ့လိုမျိုးပြောင်းနေတာပေါ့အဲ့လိုမျိုးလုပ်တဲ့နေရာမှာအဲ့လိုမျိုးပို့ပြီးတော့မြင်လာတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဒီဟာလေးကနောက်တစ်ခုကလေ LSD ထားလုံးစေချင်တာပေါ့နော်အဲ့တော့ကွာ concept အသစ်တစ်ခုကိုကွာတွေ့ပြီးဆိုရင်ကွာကိုအရင်တော့သိခဲ့ဟာရင်းနဲ့ဘယ်လိုလေးဆက်ဆက်မှုရှိတယ်ဆိုတော့ပြန်ပြီးဆက်ဆက်စေချင်တယ်သိလားအဲ့ဒါပို့ပြီးတော့ကိုအော်ဒါလေးကဒီလိုလုပ်လို့ရပါလားအော်ဒါလေးကဒီလိုအဲ့လိုမျိုးပို့မြင်လာတယ်ပေါ့နော်မျက်စိထဲမှာအဲ့ဒါလည်းကိုပို့ပြီးတော့ဒီကတော့ formula တွေကဒါခတ်အောင်မခောက်ဘူးခတ်တယ်မခောက်ဘူးအကုန်လုံးလွယ်တယ်ကွာမခောက်ဘူးဒါပေမဲ့သူကဘာကြောက်တုံးလဲဘယ်နေရာမှာငါဘယ်လိုလေးတုံးလို့ရမလဲအဲ့လိုမျိုးအတွေးတွေပေါ့နော်အဲ့ဒါ intuition လို့ခေါ်တယ်ပေါ့နော်အဲ့အတွေးတွေကအမှန်ဆိုအရန်ရေးကြီးတယ်သိလားအော်ဒီ method လေးကိုငါအရင်သိထားတဲ့ knowledge မှာဘယ်လိုမျိုးလေးဘယ်ဟာလေးဆိုငါဘယ်လိုလုပ်လို့ရမလဲအဲ့လိုမျိုးဟာလေးတွေကကွာကိုတဖြည်းဖြည်းနဲ့ကိုယ့်ရဲ့ကိုအုံတော်တွေရောက်လာတဖြည်းဖြည်းပြင်ထည့်ပြီးသွားပုံစံမျိုးလေးပေါ့နော်အဲ့ဒါဆိုဒီက focus ကဒီသင်ချာလေးကနေဒီက focus က machine learning မှာ apply လုပ်ဖို့ဟုတ်တယ်ဟုတ်အဲ့လိုဆိုတော့ကွာဒီ concept တစ်ခုကိုတွေ့ပြီဆိုတာနဲ့ okay ဒီဟာကို machine learning မှာငါဘယ်လို apply လုပ်လို့ရမလဲအဲ့ဒါလေးအများကြီးတွေးပြီးတာကိုအုံတော်ထဲမှာလေအဲ့ဆိုတော့ဒီသင်ချာအဲ့လိုဆိုတာဒီဟာ machine learning မှာသုံးနေရမှာလေအဲ့လိုဆိုတော့အဲ့လိုသုံးဖို့အတွက်လည်းဆိုဒီဟာလေးလာနေဟုတ်တယ်ဟုတ်အဲ့လိုဆိုတော့သူရဲ့လေးလာတဲ့ကိုလေးလာခြင်းတဲ့ဟာနဲ့ဒီဟာလေးနဲ့ဘယ်လိုမျိုးအဆက်လေးရှိလဲပေါ့အဲ့ဆိုခုနကဒီနေ့က neural network class မှာ LSD တက်ပုံစံလေးကိုလည်းဆိုတာပထမဆုံး3 channel ရနေပြီးတော့1 channel beta ပြောင်းလိုက်တယ်ပြောင်းပြီးတော့မှအဲ့လိုပုံစံမျိုးတက်သွားရင်မြင်တယ်ဟုတ်အဲ့ဒါဆိုတော့အဲ့မှာလည်းကြည့်မယ်ဆိုရင်ဒီ single beta လေးနဲ့တူနေပြီလားတူတယ်ကွာတူတယ်ဆိုတော့ငါအဲ့ okay အဲ့ဒါဒီပုံမှန်ထားပါအဲ့တော့ငါ okay ဒီဟာမျိုးမလို့ကျွန်တော်ငါ direction ပြောင်းလို့ကျင်တယ်နော်အဲ့လိုမျိုးဆိုရင်ငါဒီလိုလေးလုပ်လို့ရမလဲဘယ်လိုမျိုးဒီမှာနဲ့သွားလောက်လိုက်ငါဒီပုံမျိုးပြန်ရမလားဆိုတဲ့ဟာမျိုးပြန်ပြီး try ကြည့်တဲ့ပုံစံမျိုးလေးပဲစိတ်ထဲမှာအတွက်တာပြတင်တာကွာ thought process လို့ခေါ်တယ်ပေါ့နော်ကိုယ်ကတွေးကြည့်ရဆိုတဲ့ဘောလေးပေါ့ဟုတ်တယ်ဟုတ်အဲ့လိုပုံစံမျိုးလေးပေါ့ဒါလို့ငါက okay ငါအခုပြောဆိုအဲ့အကြောင်းပုံငါပြန်ပြီးတော့ဒီဇိုင်းထိုးလို့ချင်းငါဘယ်လိုလုပ်လို့ရမလဲပထမဆုံးတော့ backward engineer reverse engineer လုပ်လို့ရတဲ့ပုံစံမျိုးပေါ့နော်ဒါမှမဟုတ်လဲကို input ကကိုအဆောင်ရိုက်မိသွားတယ်ဆိုပါဆိုတော့အဆောင်ရိုက်မိသွားရင်ငါ okay အတက်လေးရအောင်ငါဘယ်လိုလုပ်မလဲငါ negative value scalar value နဲ့ငါတစ်ခုမြောက်လိုက်ရင်အတက်လေးများဖြစ်လာမလားဒါမှမဟုတ်လဲခုန -1 နဲ့သွားမြောက်လိုက် -1 ဆိုတော့ရှိနေတဲ့အတိုင်းပဲရှိနေမှာကွာသူ mechanism ကမကြီးလာဘူးဟုတ်တယ်ဟုတ်အဲ့ဒါကွာ minus လေးပြောင်းလိုက်ရင်ငါ okay အဆောင်ဖြစ်နေတယ်ဆိုတော့ငါအတက်လေးရအောင်သူ -1 နဲ့မြောက်ဝေးလိုက်ရင်ရောအဲ့လိုဘယ်လိုမြောက်လို့ရအောင်အဲ့လိုမျိုးလေးတွေးလောက်တာ different story ကွာတွေး process လေးလုပ်သိချင်တယ်မနော် top process လေးကိုလုပ်သိချင်တယ်ပေါ့နည်းနည်းမြင်လာတာ let's ပြောတာပဲနည်းနည်းလေးမျက်စိမြင်လာကြလားမသိဘူးဟုတ်ကဲ့မြင်လာပါတယ်မာလေးပဲဟုတ်ကဲ့ကိုဝေယံကိုမြင်လာလားဟုတ်တယ်ဒီဖက်ကဒီဟိုအရင် practice လုပ်ရတယ်ဒိုးကောင်းလေးကိုတက်လုပ်ရတယ်အဲ့လိုမျိုးလေးဟုတ်တယ်အဲ့လိုမျိုးလေးပေါ့နော်မျက်စိထဲမှာပြင်နေတာအဲ့ဒါဆိုအဓိကကွာဒီသင်ချာရတာအဲ့လိုဆိုမခတ်ဘူးမှန်တယ်ဒါပေမဲ့အဓိက apply process လေးကိုအများနဲ့တွေးစေချင်တယ်သိလားကွာ concept တစ်ခုလောက်တာဒီ multiply နဲ့ beta လို့တဲ့ဟာပြောငါ machine learning ဘယ်လိုတောင်းလဲ machine learning မှာသုံးကြလို့မှလာလို့လိုက်လေ့လာမှာလေဟုတ်တယ်ဟုတ်အဲ့ဒါကြောင့်သူအများနဲ့ကွာတစ်ခုကိုသိပြီဆိုတာနဲ့ machine learning မှာငါဘာဘယ်လိုသုံးလို့ရမလဲဆိုတာလေအများအုံနောက်တွေမှာတွေးတဲ့ဟာမျိုးလေးချရေးတာကိုယ်ကတွေးကြည့်ပေါ့နော်ရှိနေမရှိနေအော်ဒါလေးရှိဆိုကိုမျက်စိပို့ပြီးမြင်လာလိုက်မယ်ပေါ့နော်ဒါလေး LSTI lesson note အနေနဲ့ပြောတာပေါ့နော်အဲ့ဒါဒီနေ့ဒီမှာပဲရအောင်နော်နောက်ပြန်ကြရင်လည်းဆက်ပြီးလုပ်ကြမယ်ပေါ့နော်ဒီမှာလေးဆိုဒီတိပြီးသွားပြီပြီးရင်ဒီဟာလုပ်မယ်ပြီးရင်ဒီနည်းနည်းမြန်တော့သွားမယ်ပေါ့နော်ဒီဟာ LS ဆိုဘယ်လိုပြောရမလဲဆိုတော့ဒီလား LS ဆို course ကိုလားလုံးဝဘယ်လိုခေါ်မလဲဒီဟာလုံးဝ resource material အနေနဲ့ပေါ့ကို bucket ဟိုလေးပုံနားလဲအောင်ဒီဟာကိုပြန်လုပ်တဲ့သဘောလေးဖြစ်တဲ့အတွက်ပေါ့နော်ပို့ပြီးတော့လုပ်လို့ရအောင်ပေါ့နော်ပြီးရင်ဒီမှာဒီ question လေးကိုလည်းဒါတော့ LS မသွားတော့မောင်လေးတို့ IN ဝင်ကြည့်လိုက်ပေါ့နော် LS concept လေးတွေပဲနည်းနည်းရှင်းပြချင်တယ်ပေါ့နော်မောင်လေးတို့ကတကယ်လို့ကိုဒီဟာလေးဖြစ်နိုင်ရင် LS ကဒီဟာလေးဒီ private ဒီဟာလေးပြီးသွားရင်ဒီ lesson လေးကိုဖြည့်သေးခြင်းနဲ့ပေါ့နော်ကိုယ့်ရဲ့ understanding ကိုပို့ဖြစ်လာအောင်လို့အဲ့တော့ဒီနေ့တိုင်းလို့ discussion မှာတော့ဒီဟာ LS မလုပ်တော့ဘူးပေါ့နော်ဖြစ်နိုင်ရင်မောင်လေးညီမလေးတို့ IN ဒီဟာလေးကိုဝင်လုပ်ကြည့်ပေါ့နော်အဲ့ဆိုတော့ဒီ video လေးပဲအဓိကသွားပြီးပြီးအောင်လုပ်ကြမယ်ပေါ့နော်တစ်ဖြည်းဖြည်းနဲ့ဒီဟာကို LS ဆိုဒီဟာကိုပဲဒီပတ်ရနောက်ပတ်ရဒီဟာလေးပဲအရင် focus ထားပြီးလုပ်ကြမယ်ပေါ့နော်ဒီနေ့အဲ့ဒါဆိုစလိုက်နည်းနည်းနောက်ကျတာဖြစ်တဲ့ဗီဒီယိုနည်းနည်းလေးပဲသွားလိုက်ရတယ်ပေါ့နော်နောက်ပိုင်းကျရင်လည်းဆိုတရက်ကိုတစ်နာရီလောက်သွားမယ်ပေါ့နော်တစ်နာရီလောက်ဆိုလည်းတော်တော်များကားပဲဖြစ်သွားမှာပါပြည့်သွားကြတာပေါ့နော်ဟုတ်ပြီလားကဲ
အားလုံးလည်းကျေးဇူးပါတယ်လို့ဒီနေ့နော်မနေ့ကကြရင်တွေ့ကြမယ်နော်မနေ့ကကြရင်လည်းဆိုတော့တနိုင်ရနဲ့နားနိုင်အရင်တွေ့ပါတယ်လို့မောင်လေးဆိုကြည့်လားမဟုတ်နိုင်မလေးချိန်မြန်မာချိန်7ခွဲရနေပြီးတော့7ခွဲဒီဟုတ်တယ်ဟုတ်မြန်မာလူပြောရအောင်မဲ့ချိန်တယ်လည်းမသိဘူး7ခွဲဟုတ်တယ်ဟုတ်တယ်7ခွဲရနေပြီးတော့7ခွဲပေါ့နော်အဲ့ချိန်သွားသမင်းမစားခင်လေးပေါ့နော်သမင်းကြိုစားလိုက်ရတယ်ပြီးသွားရင်သမင်းသွားစားပါလို့ပုံစံမျိုးလေးပေါ့နော်အရင်လည်းအကြိုက်လေးမလို့တနိုင်တော့ပဲတော့မှာဆိုတော့လေပြည့်နည်းနည်းလေးပြောကြတာပေါ့နော်โอเคပါကျေးဇူးတင်ပါတယ်ဒီနေ့အားလုံးဟုတ်ပြီလား recording stop လုပ်လိုက်ပါမယ်ဟုတ်ပါကဲပါမောင်လေးတို့နည်းနည်းဟိုပဲအရင် depress တော့မဝင်နဲ့တော့ပေါ့နော်